ဒီတစ်ခါမှာတော့ကျွန်တော်ကိုယ်နဲ့တက်ခဲ့တဲ့တကုံတက်ကလုံးမှာလက်ဖက်တမင်းသွားဆာမလို့ပါကျွန်တော်ကတော့ YB ရဲ့ 30cb သွားခဲ့တယ်ကျွန်တော်တို့တက်ကုံကတော့တက်ခွန်လေးကိုနေရာနေတဲ့ဘောအရာခုလိုတကုံတက်ကလုံးဆိုတဲ့ဆိုင်မှုနဲ့တက်ပုံရိုက်ခဲ့ပြုတယ်လို့ရှိရင်ဝင်းမြတ်သွားပြီးကြပါအောင်နော်ဆန္ဒနဲ့ကြောကာလာမှာပထမဆုံးပြောင်းလာတဲ့တက်ကူရဲ့ပုံရိပ်ကလွှမ်းစရာအများကြီးပါပဲဗျာပထမဆုံးဖတ်ပူတဲ့ခမီးမော်ကွန်တငယ်ချင်းတို့လည်းဖတ်လို့ရအောင်ရှယ်ပေးလိုက်တယ်နော်အခုလိုမတိုင်မှာအမတ်တရားတွေအများကြီးရှိမယ်လို့ထင်ပါတယ်အဓိကပြောင်းလဲမှုဆိုရင်တော့တစ်ပင်တွေအများကြီးပေါက်လာတာပဲဗျာအဲ့တော့ final year မှာတက်ရတဲ့ဒီဒါလေးမှတ်တရပါဗျာ ကျောင်းခန်းနေပထမဆုံးမသွားခင်တက္ကသိုလ်ရောက်တိုင်းအရင်ဆုံးသွားတယ်ကျွန်တော်တို့ရဲ့ကျောင်းသားရေးရပါဗျာမပြောင်းလဲပဲရှိနေတယ်မှာတခုကတော့တကောင်တက္ကသိုလ်ရဲ့ဝင်နေနေမှာပေါ့ဗျာငါကလည်းပြန်လာလေတဲ့အခါဒီညမှာတပုံရိုက်ဖို့အကြံဉာဏ်ပေးပြစေ နေကင်းတို့တော့ကျွန်တော်တို့စားနေကြဆိုင်ဖြစ်တဲ့ချင်းမီမှာတောစားခဲ့တယ်နောက်ဆုံးစိတ်မကောင်းစွာဖြစ်ပဲမစ္စတာပူဝါမှာစားခဲ့ရတယ်ကျွန်တော်လက်ဖက်တမင်းတွေချက်ဦးနဲ့ဒီ ice coffee တခွက်ကျွန်တော်ငင်ကြရတော့ကုန်းပေါင်းထမီကျော်စားခဲ့တယ်ဗျာဒီမကောင်းစွာပြင်မယ်ကျွန်တော်တို့ထိုင်နေကြချမ်းမြေဆိုင်ပြေးသွားပါမယ်ချမ်းမြေဆိုင်ကတော့ကျွန်တော်တို့အမှတ်တရတွေညာပြီပါဒါတော့ကျွန်တော်တို့ကနေရနေရတဲ့ကောင်းဝင်ကြီးပေါ့ဗျာခုလိုနေရနေတန်းတန်းနေတငယ်ချင်းတွေကိုတန်းလေးဖို့ခေါက်ခဲ့ပူကြတာကျွန်တော်တို့သုံးနှစ်သားချင်းလေးခဲ့တဲ့ကျွန်တော်ရဲ့လောအဆောင်ပေါ့ဗျာကျွန်တော်တို့စီးပြီးပြန်ခဲ့ပူတဲ့တကုံတက္ကသိုလ်ပူလာရဲ့မြင်ဝင်လေးပါဗျာသာတန်လန်းတော့မမြင်ရတော့ရဲ့ကျွန်တော်တကုံတက်ကုံရဲ့ကုလာပါအားလုံးကိုကျေးဇူးတင်ပါတယ်